ဂျပန်ရုပ်ရှင်ပွဲတော်ကိုဂျပန်အင်မစ်ကောင်ဆယ် JAPIC က Agency of Cultural Affairs ဂျပန်တန်ယုံတို့နဲ့ပူးပေါင်းပြီးကျင်းပသွားမယ်လို့သိရပါတယ်။နေ့စဉ်ကျင်းပတဲ့13ချိန်မြောက်ဂျပန်ရုပ်ရှင်ပွဲတော်ကိုဇန်နဝါရီ13ရက်ကနေ19ရက်အထိ9ရက်ကြာရန်ကုန်မြို့ရှိနေပြည်တော်ရုပ်ရှင်ရုံမှာမနက်10နာရီကနေညနေ6နာရီခွဲအထိပြသသွားမှာဖြစ်ပါတယ်။အဲဒီဂျပန်ရုပ်ရှင်ပွဲတော်ကိုရန်ကုန်မြို့ Summit Bellevue Hotel မှာဇန်နဝါရီ5ရက်ကမိတ်ဆက်ပွဲအခမ်းအနားကိုပြုလုပ်ခဲ့ပါတယ်။အဲဒီပွဲတော်မှာတက်တဆရုပ်ရှင်ဒါရိုက်တာတွေနဲ့နာမည်ကျော်ရုပ်ရှင်ဒါရိုက်တာတွေကဇလန်းတို့တွေဇလန်းရှည်တွေကာတွန်းရုပ်ရှင်တွေပါပြသသွားမယ်လို့သိရပါတယ်။အခုတစ်ချိန်ရုပ်ရှင်ပွဲတော်ကိုဂျပန်နိုင်ငံယဉ်ကျေးမှုဦးစီးဌာနကနေတာဝန်ပေးရထားတဲ့အတွက်လာရောက်ပြသတာဖြစ်ပြီးမြန်မာပရိသတ်တွေအနေနဲ့ဂျပန်နိုင်ငံရဲ့ယဉ်ကျေးမှုတွေကိုပုံမထိတွေ့သိမြင်လာအောင်ရည်ရွယ်တယ်လို့မြန်မာပရိသတ်တွေဟာဂျပန်ရုပ်ရှင်တွေကိုမြန်မာစာနဲ့မထိုးဘဲနဲ့လည်းကြည့်တဲ့အတွက်အံ့ဩမိတယ်လို့မစ္စတာကန်ဂျီကာဒိုဝါကီကပြောပါတယ်။လက်ရှိမြန်မာနိုင်ငံမှာရှိတဲ့လူနေမှာနိုင်ငံသားကားတွေနဲ့ပတ်သက်ပြီးဆန်တန်းထိုးတဲ့ကားရောဆန်တန်းမထိုးတဲ့ကားရောရှိတယ်လို့ကြားတဲ့အတွက်ကျွန်တော်တို့အံ့ဩသွားပါတယ်။လက်ရှိဂျပန်ရုပ်ရှင်ကားတွေကိုဒီတစ်ခေါက်ကျွန်တော်တို့ဆန်တန်းထိုးမှုနဲ့ပတ်သက်ပြီးမြန်မာနိုင်ငံမှာရှိတဲ့ပြန်ကြားရေးဝန်ကြီးဌာနကနေပြီးတော့ကျွန်တော်တို့ခွင့်ပြုချက်ရယူခဲ့ပြီးတော့ဆန်တန်းထိုးပြသတာဖြစ်ပါတယ်။ဘာကြောင့်ဆန်တန်းထိုးပြီးပြသရလဲဆိုရင်ဂျပန်နေရဲ့ရုပ်ရှင်နေဇက်လန်နေအားလုံးကဂျပန်နေရဲ့လူနေမှုဘဝမှာလက်ရှိကျင်လည်ရနေတဲ့ဟာတွေအားလုံးကိုဖော်ပြနေတာဖြစ်ပါတယ်။အဲ့တော့အဲ့ဒီဟာတွေအားလုံးလာရောက်ကြည့်ရှုသူတွေကိုခံစားသိရှိနားလည်စေချင်တဲ့အတွက်ယူရပြီးတော့ဒီဆန်တန်းထိုးတာကိုပြသတာဖြစ်ပါတယ်။အဲ့ဒီရုပ်ရှင်ပွဲတော်မှာဂျပန်ရုပ်ရှင်တကူတဲ့ကိုပြသမှာမဟုတ်တယ်လို့လာရောက်မဲ့ဒါရိုက်တာတွေရဲ့ဟောပြောမှုတွေအပြင်မြန်မာရုပ်ရှင်လောကဖွံ့ဖြိုးတိုးတက်ဖို့အတွက်အကူအညီပေးမဲ့အစီအစဉ်တွေလည်းပါဝင်မှာဖြစ်ပါတယ်။မြန်မာစာတန်းတို့ဂျပန်ရုပ်ရှင်ကိုပိတ်ကားပေါ်မှာကြည့်ရှုရမှာဖြစ်တဲ့အတွက်ရုပ်ရှင်လောကအနာဂတ်အတွက်လည်းအထောက်အပံ့တစ်ခုဖြစ်တယ်လို့ Watan Film Festival မှာ Festival Director မတ်တူတူရှိန်ကပြောပါတယ်။အရင်တော့ရှိခဲ့ရဲဆိုတာကျမတို့ကပေါ့နော်ဒီဇလန်းတွဲတွေပါကြီးကျမတို့ကြည်ရတာပေါ့နော်အခုဒီဟာကတော့မတူဘူးပေါ့ကျမတို့ဒီရုပ်ရှင်ယုံမှာရုပ်ရှင်ပိတ်ကားကြီးပေါ်မှာဂျပန်ရုပ်ရှင်ကားတွေကိုကျမတို့ကြည်ရမှာပေါ့ဒီဂျပန်ရုပ်ရှင်ကားဆိုတာကအခုလက်တလုံးမှာထွက်ထားတဲ့အစ်စ်တီပေါ့နော်ရုပ်ရှင်ကားတွေကိုကျမတို့ကြည်ရမှာဖြစ်ပါတယ်အဲဒူရူဆဆာအနေနဲ့ပြောရမယ်ဆိုတော့ကျမတို့ဒီဇလန်းရှည်တွေအပြင်ရောပေါ့နော်ဒီ short film နဲ့ animation တွေကိုစုစည်းပြီးတော့ကျမတို့ရုပ်ရှင်ယုံမှာကြည်ရမှာဖြစ်တဲ့အတွက်ကြောင့်ကျမတို့ဒီဟာကအရင်တော့မရှိခဲ့ဘူးပေါ့ဒီရုပ်ရှင်ပညာတိုးတက်ဖို့အတွက်ကိုအများကြီးအထောက်ပံ့ပေးတဲ့ရုပ်ရှင်ပွဲတော်တစ်ခုလို့ပြောချင်ပါတယ်ရုပ်ရှင်ပြသတာတွေမဟုတ်ဘူးပေါ့နော်ဒီနောက်အနာဂတ်တို့ရုပ်ရှင်လောကဖွံ့ဖြိုးတိုးတက်ဖို့အတွက်ကိုလည်းအများကြီးအထောက်ပံ့ပေးမယ့်ရုပ်ရှင်ပေါ်တော့တစ်ခုပါပညာနဲ့ရအကောင်းတဲ့ရုပ်ရှင်လေဂျပန်ရဲ့ဂျပန်ကတကယ် animation နဲ့ short film နာမည်ကြီးတာဆိုတော့ဒီကားတွေကိုကျွန်တော်ရုပ်ရှင်ရုံမှာပိတ်ကားပေါ်မှာကြည့်ရမှာဖြစ်တဲ့အတွက်ကြောင့်အရန်ကိုတော့အားရကျင်းတယ်ကျွန်မကတော့အရင်နှစ်တွေကဂျပန်ရုပ်ရှင်ပွဲတော်တွေကိုကိုရီးယား၊ဗီယက်နမ်၊တူရကီ၊စင်ကာပူ၊တရုတ်၊အိန္ဒိယနဲ့အင်ဒိုနီးရှားနိုင်ငံတွေမှာကျင်းပခဲ့လို့သိရပါတယ်ဒါအပြင်ဟီတိုရှိအိုနာရေးသားရိုက်ကူးထားတဲ့ဆူယာ live action ဇာတ်ကားဖြစ်တဲ့ဘက်ဂူမန်နဲ့ဖွင့်လှစ်ပြသသွားမှာဖြစ်တယ်လို့လူကြိုက်များဆုံးဖြစ်တဲ့ဂျပန်သက်ထိတ်ရင်ပိုဇာတ်ကားတွေ romantic လူငယ် drama action ဇာတ်ကားတွေအပြင် animation အမျိုးအစားဇာတ်ကားတွေကိုလည်းပြသသွားမှာဖြစ်ပါတယ်ဒါအပြင်ဂျပန်ရုပ်ရှင်လာရောက်ကြည့်ရှုမဲ့ပရိသတ်တွေအနည်းနဲ့လည်းအခမဲ့ကြည့်ရှုခွင့်ရမှာဖြစ်ပါတယ်ဒီသတင်းကို Central News Bureau ကစုစုစံပေးပို့တာဖြစ်ပြီးကျွန်မအီလန်ကတင်ဆက်တာပါ